အားလုံးပဲမင်္ဂလာပါ Science for Education Center မှာကြိုဆိုလိုက်ပါတယ်ဒီကနေ့ကတော့ iOffice Computer Online Class ကိုစတင်မှာဖြစ်ပါတယ် iOffice Computer Online Class မှာပါဝင်တဲ့ outline တွေကတော့ Chapter 1 Microsoft Office Word Chapter 2 Typing Chapter 3 Microsoft Office Excel Chapter 4 Microsoft Office PowerPoint Chapter 5 Internet Email တို့ဖြစ်ပါတယ် Chapter 1 မှာကတော့ lesson 9 ခုရှိပါမယ် Chapter 2 မှာ lesson 3 ခုရှိမယ် Chapter 3 မှာတော့ lesson 9 ခုရှိမယ် Chapter 4 မှာဆိုရင် lesson 5 ခုရှိမယ်ပြီးရင်တော့ Chapter 5 ဖြစ်ပါတယ်အရင်အဆုံးဒီနေ့ကတော့ Chapter 1 ကိုစပါမယ် Chapter 1 မှာ lesson 1 ကိုစတင်မှာဖြစ်ပါတယ် lesson 1 မှာဆိုရင်တော့ဘာပါမလဲဆိုရင် opening program saving file closing program renaming file တို့ဖြစ်ပါတယ်အခုသင်ခန်းစာစတင်တော့မှာဖြစ်တဲ့အတွက်ဖွင့်ထားတဲ့ window လေးကို minimize လုပ်လိုက်ပါမယ် program ကိုစဖွင့်တော့မယ်ဆိုလို့ရှိရင် program ဖွင့်တဲ့နည်းကနှစ်နည်းရှိပါတယ်တစ်နည်းက start ထဲကနေဝင်ပြီးတော့ program ဖွင့်တဲ့နည်းရဲ့နောက်တစ်နည်းကဖွင့်နေတဲ့နေရာမှာတန်းပြီးတော့ဖွင့်တဲ့နည်းဖြစ်ပါတယ်အခုပထမနည်းကိုအရင်ပြောပြပါမယ်ပထမနည်းကတော့ window ပုံစံ start လေးကို mouse လေးနဲ့ click တစ်ချက်နှိပ်လိုက်ပါဒီနေရာမှာ window ပုံစံ start လေးရှိပါတယ်ဒါက window တက်မို့လို့ဒီလိုပုံစံမြင်နေရတာပါအကယ်၍ window 7တို့ window 8တို့ဆိုလို့ရှိရင်လည်းရှာရလွယ်မှာပါဘယ်ဘက်တော့စုံစုံမှာရှိမှာပါပြီးရင်တော့ဒီ start ကိုမသိဘူးဆိုလို့ရှိရင်တော့ keyboard ပေါ်မှာဆိုလို့ရှိရင်လည်း window key ရှိပါတယ် window key ကဘယ်နားမှာရှိတာလဲဆိုရင်တော့ control နဲ့ order နဲ့အလယ်မှာရှိပါတယ် control နဲ့ order ဘေးနားမှာပါwindow key ကိုနှိပ်မယ်ဆိုရင်လည်းရပါတယ်ဒါမှမဟုတ်ရင် start ဆိုတဲ့ button လေးကို click တစ်ချက်နှိပ်လိုက်လည်းရပါတယ်ပြီးရင်တော့ဒီပုံမှာမြင်နေရတဲ့ program တွေကတော့ကိုအများဆုံးဖွင့်ထားတဲ့ program တွေဖြစ်ပါတယ် frequently used ဖြစ်ပါတယ် frequently used ဆိုတာထပ်ခါသုံးထားတဲ့ program တွေဆိုလို့ရှိရင်ဒီပုံမှာဖြစ်ပါတယ်အကယ်၍သုံးထားဘူးဆိုလို့ရှိရင်တော့မပေါ်ပါဘူးကိုကရှာချင်တဲ့ program မှာဒီအပုံမှာမရှိဘူးဆိုလို့ရှိရင်တော့all program တွေကိုဝင်ပြီးတော့ရှာလို့ရပါတယ် all program ကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါကိုယ့်ရဲ့ computer ထဲမှာရှိသမျှ program တွေပေါ်လာမှာဖြစ်ပါတယ်ဒီထဲမှာဆိုရင်ကိုရှာချင်တဲ့ program တွေကိုဝင်ရှာလို့ရပါတယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင်တော့ all program တွေမှာမရှာချင်ဘူးကိုယ့်ဘာသာကိုရှာချင်တဲ့ program ကိုစလုံးပေါင်းအတိအကျသိတယ်ဆိုလို့ရှိရင်တော့ search program and find ဆိုတဲ့နေရာလေးမှာရိုက်ထည့်လို့ရပါတယ်ဒါက Windows 10မလို့ပါ Windows 7မှာဆိုလို့ရှိရင်လည်းဒီလိုပုံစံလေးဖြစ်နေပါမယ်အဲ့ဒီနေရာမှာ search bar မှာဆိုရင်ကိုက Word ကိုဖွင့်နေတယ်ဆိုလို့ရှိရင် Word လို့ရိုက်ထည့်ပါအကယ်၍ကိုက Microsoft Office 2010သုံးမယ်ဆိုလို့ရှိရင်တော့ Microsoft Office Word ဆိုပြီးတော့ရိုက်ထည့်ရမှာဖြစ်ပါတယ်အခု2016မှာဆိုလို့ရှိရင်တော့ Word 2016လို့ရိုက်ထည့်လိုက်ရင်ရပါပြီအခုအပေါ်မှာတော့မြင်နေရပါတယ် Word 2016ဆိုပြီးတော့မြင်နေရပါတယ်ဒါပေမဲ့ program ကိုရိုက်ပြီးတော့ရှာကြည့်ပါမယ် WORD Word ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်ဒါဆိုရင်တော့ Word 2016ကထိတ်ဆုံးမှာပေါ်နေတာကိုတွေ့ရပါမယ်ပေါ်လာပြီဆိုလို့ရှိရင် click တစ်ချက်နှိပ်လိုက်ပါပြီးရင်တော့ program ပွင့်มาလိမ့်မယ်ဒီမှာဆိုလို့ရှိရင်တော့ဒါက Word 2016မှာမြင်နေရတဲ့ပုံစံဖြစ်ပါတယ်အကယ်၍ကိုက2010ကိုသုံးမယ်ဆိုလို့ရှိရင်တော့2010သို့မဟုတ်2010နဲ့အောက်ပေါ့နော်2010နဲ့အောက်ဆိုလို့ရှိရင်တော့ဒီလိုပုံစံမြင်ရမှာမဟုတ်ဘဲနဲ့တန်းပြီးတော့စာမျက်နှာကပွင့်လာမှာဖြစ်ပါတယ်ဒါက2016အနေစပြီးတော့ဒီလိုပုံစံပြောင်းသွားတာပါဒီဘက်ချမ်းမှာဆိုရင်ဘယ်ဘက်ချမ်းမှာဆိုရင်တော့ recent ဆိုတာရှိပါတယ် recent ဆိုတာကကိုအရင်ကသုံးထားပြီးသား file တွေပေါ်လာမှာဖြစ်ပါတယ်အကယ်၍ကိုကသုံးထားပြီးသား file မရှိသေးဘူးဆိုရင်တော့ဒီအောက်မှာဘာမှမရှိပါဘူးပြီးရင်ညာဘက်ချမ်းမှာရှိတဲ့စာရွက်ပုံစံလေးတွေကတော့ဒါကအသင့်သုံး template ပုံစံလေးတွေဖြစ်ပါတယ်ကိုရေးချင်တဲ့စာကဘယ်လိုအမျိုးအစားလဲအဲ့ဒီအမျိုးအစားရဲ့ခေါင်းစဉ်ကိုလိုက်ရှာပြီးတော့မှအသင့်သုံးပုံစံကိုရွေးလို့ရပါတယ်ဒီနေရာမှာဆိုလို့ရှိရင်တော့CV form ရေးသားတဲ့ပုံစံတွေ resume တွေပြီးရင် cover letter ပုံစံတွေအကုန်လုံးရှိပါတယ်ကိုရှာခြင်းနဲ့ဟာတွေကိုခေါင်းစဉ်နဲ့တိုက်ပြီးတော့ရှာပြီးတော့မှအသင့်သုံးလို့ရပါတယ်အကယ်၍ကိုကဒီ template တွေအသင့်မသုံးချင်ဘူးကိုယ့်ဘာသာကိုရေးချင်တယ်ဆိုလို့ရှင်တော့ blank document ကိုရွေးရမှာဖြစ်ပါတယ် blank document ကထိတ်ဆုံးမှာရှိပါတယ်ဒီထိတ်ဆုံးက blank document လေးကိုနှိပ်လိုက်ပါပြီးရင်တော့ဒါကစာမျက်နှာကြီးပွင့်လာပါပြီ2010မှာဆိုရင်ဒီတဲကိုတန်းပြီးတော့ရောက်မှာဖြစ်ပါတယ်ခု2016မှာဆိုလို့ရှိရင်တော့ခုနတဆင့်ကိုဖြတ်ကျော်ပြီးတော့မှဒီတဲကိုဝင်ရောက်မှာပါဒီမှာဆိုရင်စာရွက်ပုံစံကိုတွေ့နေရပါတယ်
စာကိုနည်းနည်းလောက်ရေးကြည့်မယ် ASDF ဆိုတဲ့စာကိုရေးကြည့်လိုက်ပါတယ်ပြီးရင်တော့ define ကို save မှာပါအရင်ဦးဆုံး define ကိုမ save ခင်မှာ program ကနေဖွင့်ထားတဲ့စာမျက်နှာတွေဆိုလို့ရှိရင်ဘာနာမည်နဲ့လာလဲဆိုတော့ document ဆိုတဲ့နာမည်နဲ့လာပါတယ် document 1ဖြစ်ပါတယ်အခုမှပထမဆုံးဖွင့်တဲ့ document ဖြစ်တဲ့အတွက် document 1ဆိုပြီးတော့နာမည်ပေါ်ပါတယ်အကယ်၍ကိုက program တဲကနေမဖွင့်မဲနဲ့ကိုယ့်ဘာသာကိုစိတ်ကြိုက်နေရမှာဖွင့်မယ်ဆိုလို့ရှိရင်တော့တခါနဲ့နာမည်ပြောင်းထားလို့ရပါတယ်အခုကတော့သူငကို default ပေးထားတဲ့နာမည်ပဲပေါ်လာပါတယ်ကိုက define ကို save ခြင်းနဲ့ဆိုလိုတာကနောက်တစ်ခါထပ်ဖွင့်ရင်ဒီစာလုံးလေးရှိနေစေခြင်းနဲ့ဆက်ပြီးတော့ရိုက်သွားလို့ရမယ်အဲ့လိုပုံစံမျိုးလုပ်ချင်တယ်ဆိုလို့ရှိရင်တော့ file ကို save ထားမှရပါမယ် file ကိုသိမ်းစေးပါမယ် file ကိုသိမ်းမယ်ဆိုလို့ရှိရင်တော့၃မျိုးရှိပါတယ်ပထမတစ်နည်းကတော့ Quick Access Toolbar မှာရှိတဲ့ Save button ကိုနှိပ်ပါတယ်ဒုတိယတစ်နည်းကတော့ Save ရဲ့ shortcut ဖြစ်တဲ့ Ctrl S ဖြစ်ပါတယ်နောက်တစ်နည်းကတော့ File ထဲကနေသွားပြီးတော့ Save တဲ့နည်းဖြစ်ပါတယ် File ထဲမှာဆိုရင်လည်း Save as ဆိုပြီးတော့ရှိပါတယ်ဒီ file ကပထမဦးဆုံးဖွင့်ထားတဲ့ file program ကနေအခုမှစပြီးတော့ဖွင့်တဲ့ file လုံးဝတစ်ခါမှမ save ဘူးဆိုတဲ့အတွက် Ctrl S ပဲနှိပ်နေအပေါ်က button save button ကိုပဲနှိပ်နေ file ထဲမှာ save ကိုပဲသွားနှိပ်နေသူက save as ကိုပဲတန်းပြီးတော့သွားမှာဖြစ်ပါတယ်အခုဒီ button လေးကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင် save as ဆိုပြီးတော့ပေါ်လာပါတယ် file ထဲကနေ save ကိုသွားနှိပ်မယ်ဆိုလို့ရှိရင်လည်း save as ဆိုပြီးတော့ပဲပေါ်မှာဖြစ်ပါတယ်ဒါက file ထဲကနေ save ကိုနှိပ်လိုက်မယ်ဆိုရင်လည်း save as ဆိုပြီးတော့ပေါ်ပါတယ်ဒီဟာကဘာကြောင့်လဲဆိုတော့ဒီ file ကိုအခုမှစဖွင့်တယ်စပြီးတော့ရေးတယ်တခါမှမ save ထားဘူးဖြစ်တဲ့အတွက် save as ဆိုပြီးတော့ပေါ်နေတာဖြစ်ပါတယ်ဘယ်နေရာမှာ save မလဲလို့မေးပါတယ်ဘယ်နေရာမှာ save မလဲဆိုတော့ဒါကဒီဘက်ချမ်းမှာကြတော့ကိုအရင်တော့ save ထားတဲ့နေရာလေးတွေပေါ်ပါတယ်အကယ်၍ဒါဒီဘက်ချမ်းကနေရာလေးတွေမှာမ save ခြင်းဘူးကိုယ့်ဘာသာကိုတခြားနေရာမှာရွေးခြင်းတယ်ဆိုရင်တော့ browse ကိုရွေးရပါမယ်2010မှာတော့ဒီအဆင့်မပါပါဘူးခုနကအဆင့်မပါဘဲနဲ့ဒီ window ကြီးတန်းပြီးတော့ကြာလာမှာဖြစ်ပါတယ် save button ကိုနှိပ်လိုက်တာနဲ့ဒီ window ကြီးတန်းပြီးတော့ကြာလာမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ဘာကိုရွေးရမလဲဆိုရင်ဘယ်နေရာမှာ save မလဲဆိုတဲ့နေရာကိုအရင်ရွေးပါမယ်ဒီမှာဆိုရင် file လမ်းကြောင်းကတော့ရှိပြီးသားဖြစ်ပါတယ် file လမ်းကြောင်းက user တဲက del တဲကdocument ဖြစ်ပါတယ် document ထဲကိုရောက်သွားမှာဖြစ်ပါတယ်အကယ်ကိုဘာမှမရွေးထားဘူးသူပေးထားတဲ့အတိုင်းကို save လိုက်မယ်ဆိုရင် document ထဲမှာပြန်ပြီးတော့ဝင်ရှာမှာဖြစ်ပါတယ်ဒီ document ထဲမှာမ save ချင်ဘူးတခြားနေရာမှာ save ချင်ပါတယ်တခြားနေရာမှာ save ချင်တယ်ဆိုလို့ရှိရင်လည်း save ချင်တဲ့နေရာကိုရွေးလို့ရပါတယ်ဘယ်နေရာမှာ save မလဲဆိုတော့ desktop ပေါ်မှာ save မှာပါ desktop ကိုရွေးလိုက်မယ်ပြီးရင်တော့ desktop မှာ save မှာဖြစ်တဲ့အတွက် file လမ်းကြောင်းမှန်အောင်ရင်ကြည့်ပါ this PC ထဲမှာ desktop ဖြစ်ပါတယ် file လမ်းကြောင်းမှန်ပြီဆိုလို့ရှိရင်တော့ file name ကိုပြောင်းလို့ရပါတယ် file name ကိုတော့ lesson 1လို့ရိုက်ထည့်လိုက်မယ်ပြီးရင်တော့ save as type ကိုတော့ word document ပဲထားမှာဖြစ်ပါတယ်တခြားပုံစံနဲ့ save တင်လည်းရပါတယ်လောလောဆယ်ကတော့ Microsoft Word ကိုတင်မှာဖြစ်တဲ့အတွက် word document နဲ့ပဲ save သွားမှာဖြစ်ပါတယ်ပြီးရင်တော့ save button ကိုနှိပ်လိုက်ပါသို့မဟုတ် enter ခောက်လိုက်လည်းရပါတယ်ဒါဆိုရင်စာရွက်ကိုပြန်ရောက်လာပါပြီအပေါ်မှာလေ့လာကြည့်မယ် document နာမည်က document 1မဟုတ်တော့ဘူးဘာဖြစ်သွားလဲဆိုတော့ lesson 1ဆိုပြီးတော့ခုနကပြောင်းထည့်လိုက်တဲ့နာမည်လေးဝင်သွားပါပြီဒါဆိုရင် save ဝင်သွားတဲ့သဘောပါဒီ file ကိုပိတ်လို့ရပါပြီပိတ်လိုက်ပါပြီပိတ်ပြီးပြီဆိုလို့ရှိရင်တော့ကိုခုနတော့ကရေးထားတဲ့ file ကိုဘယ်နေရာမှာရှိလဲဆိုတာကိုလိုက်ရှာပါမယ်desktop ပေါ်မှာ save ထားတာဖြစ်တဲ့အတွက်ဒါက desktop ကြီးပါ desktop ပေါ်မှာအဲဒီ file ကိုလိုက်ရှာမယ်ဆိုရင်ဒီမှာတွေ့ရပါတယ် lesson 1ဆိုတဲ့ document ဖြစ်ပါတယ်ဒါကိုဖွင့်ကြည့်လိုက်မယ် double click နှိပ်လိုက်ပါတယ်ဒါဆိုရင်ခုနတော့ကကိုရိုက်ထားတဲ့အတိုင်းပဲဒီစာလေးပေါ်နေတာဖြစ်ပါတယ်ဒါကတော့ program ကနေဝင်ဖွင့်ပြီးတော့မှ save လုပ်တယ်ပြီးတော့နာမည်ထည့်တယ် file နေရာရွေးပြီးတော့ save လုပ်ပါတယ်ဒီ program ကိုပိတ်လိုက်မယ်နောက်တစ်ခုကတော့ကိုဖွင့်ကျင်တဲ့နေရာမှာတန်းပြီးတော့ဖွင့်တဲ့ပုံစံဖြစ်ပါတယ်ဒီ desktop ပေါ်မှာပဲဖြစ်ဖြစ် local disk ဒီမှာပဲဖြစ်ဖြစ်ဒါမှမဟုတ်ရင် folder တစ်ခုထဲမှာပဲဖြစ်ဖြစ်ကိုကြိုက်တဲ့နေရာမှာဖွင့်နေတယ်ဆိုရင်ဖွင့်လို့ရပါတယ်ဘယ်လိုမျိုးလဲဆိုတော့ right click နှိပ်ပါပြီးရင်တော့ new ကိုထောက်ပါ
ညာဘက်ခြမ်းမှာပေါ်လာတဲ့စာတမ်းတွေထဲမှာ Microsoft Word document ကိုရွေးလိုက်ပါဒီမှာဆိုလို့ရှိရင် Microsoft Word document ဆိုတဲ့စာရွက်ပုံစံလေးတိစောက်ထားပြီးသားဖြစ်ပါတယ်ပြီးရင်တော့သူ့ရဲ့နာမည်ကလည်းတခါတည်းအပြစာတမ်းလေးပေါ်နေပါတယ် New Microsoft Word document ဆိုပြီးတော့ပေါ်နေပါတယ်တခါတည်းအပြပေါ်နေတာကဆက်လက်ဝင်ထားပြီးသားဖြစ်ပါတယ်အဲ့ဆက်လက်ဝင်ထားပြီးသားကိုမှဖြတ်လိုက်မယ်ပြီးရင်တော့ကိုရိုက်ထည့်ခြင်းတဲ့နာမည်ကိုရိုက်ထည့်လို့ရပါတယ်နာမည်ကတော့ ls1 လို့ပေးလိုက်မယ်ပြီးရင်တော့ enter ခောက်လိုက်မယ် enter တစ်ချက်ခောက်မယ်ဆိုလို့ရှိရင်နာမည်ဝင်သွားပါပြီနောက်တစ်ချက် enter ထပ်ခောက်မယ်ဆိုလို့ရှိရင်တော့ program ပွင့်လာမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ခုနကတော့ကစာရွက်ပုံစံမတောင်းတော့ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကို save ခြင်းတဲ့နေရာကိုဖွင့်ခြင်းတဲ့နေရာမှာတန်းပြီးတော့ဖွင့်တာဖြစ်တဲ့အတွက်စာရွက်ပုံစံလည်းမတောင်းတော့ဘူးတန်းပြီးတော့စာရွက်ကကြောက်လာတာဖြစ်ပါတယ်ဒီအပေါ်မှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်းကိုပေးထားပြီးသားနာမည်ကတခါတည်းပေါ်နေတာဖြစ်ပါတယ်အခုစာတစ်ခုခုရိုက်ကြည့်လိုက်မယ်စာရိုက်ပြီးတော့မှဒီ file ကိုထပ်ပြီးတော့ save ပါမယ်နောက်တစ်ခါထပ်ဖွင့်ရင်ဒီစာလေးပေါ်နေအောင်လို့ပါဒီတစ်ခါ save မယ်ဆိုလို့ရှိရင်တော့ဒီပေါ်က button နဲ့ save မယ်ဆိုရင်လည်းရပါတယ် file ထဲမှာဝင် save လည်းရတယ် control s ကိုနှိပ်လည်းရပါတယ်ကြိုက်တဲ့နည်းနဲ့ save ပါ control s ကိုနှိပ်လိုက်မယ် control s ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်လည်းခုနကပုံစံမျိုး save မဲ့နေရာမတောင်းတော့ဘူးပြီးရင်နာမည်ပြောင်းမတောင်းတော့ပါဘူးဘာကြောင့်လဲဆိုတော့ကိုဖွင့်ခြင်းတဲ့နေရာမှာဖွင့်ထားပြီးသားဖြစ်တဲ့အတွက်နာမည်လည်းပေးထားပြီးသားဖြစ်တဲ့အတွက် save လိုက်တာနဲ့ဒီနာမည်ဒီ file ထဲမှာတန်းပြီးတော့ဝင်သွားမှာဖြစ်ပါတယ် save မဲ့နေရာကိုတောင်းတော့မှာမဟုတ်ပါဘူးဒါကတော့ကွာခြားချက်ဖြစ်ပါတယ် program ကနေဝင်ဖွင့်မယ်ဆိုလို့ရှိရင်တော့ save မဲ့နေရာကိုတောင်းမယ်ဒါမှမဟုတ်ရင်ကိုဖွင့်ခြင်းတဲ့နေရာမှာဖွင့်ထားမယ်ဆိုလို့ရှိရင်တော့ save မဲ့နေရာမတောင်းတော့ဘူးတခါတည်းတန်းပြီးတော့ save ပါတယ် save မ save ဘယ်လိုကြည့်ရမလဲဆိုတော့ဒီ quick access toolbar မှာဒီညအကွေးလေးညဘက်ခြမ်းကညအကွေးလေးမှိန်သွားပြီဆိုလို့ရှိရင်တော့ဒီ save တဲ့လုပ်ငန်းစဉ်ကအောင်မြင်သွားပါပြီအခုဆိုလို့ရှိရင်တော့ file saving ပြီးသွားပြီပြီးရင်တော့ဒီ program ကိုပိတ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ lesson 1ပြီးသွားပါပြီ